စာရေးဆရာလူချိုရေးသားထားတဲ့ဘာဖြစ်စိတ်မြင့်နဲ့ဆိုတဲ့စာအုပ်ဟာလောကရန်တရားတွေကိုကြံ့ကြံ့ခံနိုင်ဖို့နဲ့စိတ်ဆင်းရဲဆရာတွေကိုအကောင်းမြင်စိတ်နဲ့ဘလို့ကြော်ဖျက်ရမလဲဆိုတာကိုလမ်းညွှန်ထားတဲ့အဖိုးတန်စာအုပ်တစ်အုပ်ဖြစ်ပါတယ်ဗျာဒီစာအုပ်ရဲ့အနှစ်ချုပ်ကိုအချက်9ချက်နဲ့နားလည်လွယ်အောင်တင်ပြပေးလိုက်ပါတယ်တိပြဿနာကိုရှုမြင်ပုံပြောင်းလဲခြင်းလောကမှာပြဿနာမရှိတဲ့သူဆိုတာမရှိပါဘူးဒါပေမဲ့အဲ့ဒီပြဿနာကကိုယ့်ကိုစိတ်ညစ်စေတာမဟုတ်ဘဲအဲ့ဒီပြဿနာအပေါ်ကိုထားတဲ့အမြင်ကသာကိုယ့်ကိုစိတ်ညစ်စေတာဖြစ်ပါတယ်။ဘာဖြစ်စိတ်မညစ်နဲ့ဆိုတာဟာဘာမှမလုပ်ဖဲနေခိုင်းတာမဟုတ်ဘဲဖြစ်လာတဲ့အခြေအနေကိုတည်ငြိမ်စွာလက်ခံပြီးအပြေရှာဟုတ်ပြောတာဖြစ်ပါတယ်။နှစ်အတိတ်နဲ့အနာဂတ်ကြားမှာမျက်မှောက်ကိုတန်ဖိုးထားခြင်းလူတွေစိတ်ညစ်ရတဲ့အဓိကအကြောင်းရင်းကတော့ပြီးခဲ့တဲ့အမှားတွေအတွက်နောင်နာရနေတာအတိတ်နဲ့မဖြစ်သေးတဲ့အရာတွေအတွက်စိုးရိမ်နေတာအနာဂတ်ကြောင့်ပါစာရေးဆရာကမျက်မှောက်ကာလမှာအကောင်းဆုံးရှင်သန်နေထိုင်ခြင်းဖြင့်စိတ်ညစ်စရာတွေကိုရှော့ချဖို့လမ်းညွှန်ထားပါတယ်၃ကိုပြုပြင်ခြင်းလောကကြီးနဲ့တခြားသူတွေကိုလိုက်ပြောင်းလဲဖို့ကြိုးစားတာဟာစိတ်ပင်ပန်းရုံပဲအဖတ်တင်ပါတယ်အကောင်းဆုံးနဲ့အထီးရောက်ဆုံးနည်းလမ်းကတော့